ဒေဇိုင်းတွေဟာလူနဲ့မျောနေကြအာကပြင်းမှာရမ်းမဲ့သိကိုလာရင်တဲ့အိုကြည့်နူဝဲငါဟေးမိယာဝရင်တဲ့တန်တာမီရာချစ်တော်မင်းတယောက်ဟာ Hello, man. I'm from the place that you mingle about. I'm from the place where I'm season one. We saw. Okay. Lolo, they are the chain. They are recording the lonely. They are not. They are big. They are large. They are not. They are little. They are chain. They are tall. They are short. ဒီနေ့အတွက်ညာလေးတညဆွဲပေါ့နော်တိတ်မကြဘူးသေးခင်ကမှထွက်ထားတဲ့ရှင်လေးတပေါ့အဲရှင်လေးစူပြမယ်လို့တော့အဲနည်းနည်းလေးစီစဉ်လာတယ်ပေါ့နော်အဲဒီရှင်လေးရေးတဲ့လူကကျွန်တော်ပါကျွန်တော်မွေစိုးပဲရေးထားတာပါဒီရှင်လေးဟုတ်ဒီကြောင်းရည်တော့အချစ်ရှင်လေးပေါ့အချစ်ရှင်လေးဆိုဒီဟိုကောင်းလေးနဲ့ကောင်းမလေးပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ပေါ့နော်ခီးလေးတစ်ခုသွားတယ်ခီးလေးတစ်ခုသွားပြီးတော့မှနှစ်ယောက်သားအဲတူတူမနေသေးတဲ့အချိန်ကာလာလေးတွေမှာဆိုတော့တယောက်ကလည်းအိမ်ပြန်တယောက်ကလည်းကိုယ်ကလည်းအိမ်ပြန်ပေါ့နော်အဲ့လိုဟာလေးမှရေးပြီးတော့ကိုအိမ်ပြန်ရောက်နေတဲ့အချိန်မှာအဲသူ့ကိုလွမ်းဆွတ်တရီရတယ်ပေါ့နော်အဲသူ့လွမ်းနေတယ်ပေါ့ဒါပေမဲ့ကိုလွမ်းတယ်လို့သူလည်းလွမ်းနေမလားဆိုရပေါ့လှမ်းပြီးတော့သူ့ကိုတရီရတဲ့အားလေးကိုရေးထားတဲ့အကြောင်းအရာလေးပေါ့ရင်ခုန်တဲ့တွေစီချက်ချနေသလားเจตายาฤมูลกขุญญาเอดิญาลีงาลีล้วนนี่ดิไซน์ฤหาลูล้วนเหมียวนี่จาอากาเปียนมาย่แม่ใต้โกลายินเดโอจีนูเวငါဟေးမိယာဝရင်တဲ့တန်တာမီရာချစ်တော်မင်းတယောက်ဟာငါလိုလွမ်းနေမလားအော်တိုဒူရှိစိလေခနာတာလေးမိမဲသိပြောခဲ့ရတော့ညာညာလေးပေါ့မင်းကိုထွေးပိုင်ရင်အကမြင်ငုံမျောကြည်ရင်လေတော်သူရှိချိန်လေးခနာတာလေးမိမဲသိပြောခဲ့ရတော့ညာညာလေးပေါ့ငုံမင်းကိုထွေးပိုက်ရင်ကြေတာရရင်ရေထွေးရင်ပါလေဒိန်ဆိုင်တွေဟာလူလွင်မျောနေကြအကပြင်းမှာရမ်းမဲ့သိကိုလာရင်နေအိုကြည့်နူဝဲအိမ်ပြန်ချိန်ကိုတို့နေအောင်မေးနေလားခြေချွေချိန်မှာတို့ဆူတောင်းနေကြတို့နဲ့ဦးအထူးနေဖို့လေငါအေးရင်တဲ့တန်တာမီရာချစ်တော်မင်းတယောက်ဟာငါလိုလွမ်းနေမလားဟောတော်သူရှိချိန်လေးခနာတာလေးမိမဲသိပြောခဲ့ရတော့ညာတညာလေးပေါ့ငုံမင်းကိုထွေးပိုက်ရင်အာကပြင်းငုံမျောကြည်ရင်လေတော်သူရှိချိန်လေးနာတာလေးမိမဲသိပြောခဲ့ရတော့ညာညာလေးပေါ့မင်းကိုထွေးပိုက်ရင်ကြေတာရရင်ရေထွေးရင်ပါလေအိမ်ပြန်ချိန်ကိုတို့နေအောင်မေးနေလားကြေချွေချိန်မှာတို့ဆူတောင်းနေကြတို့နဲ့ဦးdo nebo le
ကိုရဲ့ channel ပါနော်အကိုထွက်သမျှ channel နော်အကိုရဲ့ YouTube channel ရှိပါတယ်ငွေစု object ဆိုပြီးတော့လေ YouTube မှာအကိုနာမည်လေးကိုရိုက်လိုက်လို့ရှင်အကိုစုထားသမျှအကိုဖန်တီးထားသမျှ channel လေးတွေကိုနားဆင်လို့ရမှာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဘောနော်စတွေ့တဲ့အချိန်ကစပြီးခုချိန်ထိပေါ့အားပေးတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ဘာလို့ကျွန်တော်ရဲ့သချင်းတွေကျွန်တော်ခံစားတင်ပြတဲ့သချင်းလေးတွေကိုနားလည်ပြီးတော့ခံစားပြီးတော့တခြားလေးနားထောင်ပေးလို့ပေါ့နော်အဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်